တွေနဲ့လွှမ်းမိုးထားယူတတ်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစောစားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်တို့ကျွန်တော်တို့ဆိုင်ငယ်နဲ့မော်စကိုကိုထွက်ဖို့တင်ဖြစ်နေပါပြီမော်စကိုကိုကျွန်တော်9နိုင်နီးပါးမောင်းပါပြီမနေ့ညကျွန်တော်နည်းနည်းလေးပို့ပြီးတော့မောင်းလာတယ်ပေါ့နော်ဒီနေ့မောင်းရမယ်ခီကိုပို့ပြပါမယ်ကျွန်တော်တွေနောက်တည့်ထွက်လာပါဒီနေ့ကတော့တကယ်မမတ်ရရလေးပါမနေ့ပိုင်းဆိုတော့ညီလေးကလည်းတာလမ်းဘေးမှာလည်းတောပန်းလေးကလည်းပေါအောင်လေကွင်းလေးကလည်းစင်းဆူရဲ့နေရာလဲစင်းဆူ6တွေ့ရဲ့နေရာလဲ6တွေ့ပါနော်ရာဒီဥတုကလည်းအေးအေးလေးနဲ့နေလေးကလည်းမနဲ့နေလေးဆိုတော့နေချီနုနုလေးနဲ့ချောလေးအရန်အဆင်ပြေနေပြီအဲ့နေ့ကအရန်တာရတယ်ဒီနေ့ကလည်းကျွန်တော်ရဲ့ schedule ရမော်စကိုရောက်မှနေကျွန်တော်ညောက်လောနဲ့ရင်ခုန်သွားတဲ့မော်စကိုကိုကျွန်တော်ခီးဆက်နေရပါတော့ဒါပေမဲ့စီတက်နေရဒါပေမဲ့不是原来咱们就看到毛了，人家写着嘛，哪里啊，这不多的，就这样。搞影片的都是在那里，两人在会，那个来，这里他们呀，七，我讲了生意比较不一样的毛的，七的边七的些嘛，除了被包困着了。后来我就会知道你的号呢，七是着了啊，南北新来了，那不听他嘛，人为拉着了，南着呢，七呢，就那那那提来的，我就问那里不提哇，谢多，然后直接摔下去了，然后直接摔下了南北有，西门那个大人就。机会啊！哇，不能那么屌吧？好了，ကျွန်တော်တို့တကယ်30စက္ကန့်လောက်ရောက်သွားပြီလားလွတ်သွားပြီနော်这哪来就好快？ဒီကတော့စိုးတယ်ဗျာPerfume extremely cold.都改。ကြတော့တဲ့我要不？两块钱。ရဝါလေ干嘛了？ကျွန်တော်လော်ရဲနဲ့မှာပါ老人天气紧了。မပူဖျားတဲ့ကောင်ကွာမအော်一起你会计划过了。အရှင်ကပြီးသွားပြီလို့ဟိုရပါကြောက်မှလည်းရှိသူကားလေးနည်းနည်းရှင်းသွားတဲ့အချိန်မှာချက်ချင်းအဲ့ဒီစုနေတဲ့နေရာမှာမောင်းဝဲနဲ့ကျွန်တော်6တဲ့နေရာနဲ့အမြန်မောင်းပြီးတော့တာကျွန်တော်က
အဲ့ဒီနေရာကိုကြော်အောင်လုပ်လိုက်တာခရိုင်ကြောင်ကျွန်တော်မကြပါဘူးတွေ့ပါတယ်အဲ့သူ့ရဲ့ boxer တစ်ခုလုံးကကုံကဖြစ်တဲ့လမ်းဘေးမှာရက်ထားတဲ့ boxer ကားလေးပြန်တွေ့ပါတယ်မိုးရွာလို့ ရုရှားကိုလူရသည်ထင်လို့လာတာဘိုးရင်းဖြစ် တိတ်လေခင်ဗျားကြောင်ပြောနေရသည်ဆို ကျွန်တော်လည်းထင်တာ ရမ်းမိုက်တယ်တဲ့နေရသည်ရေလည်းမိုက်တယ်တဲ့အခုတော့နေတိုင်းမိုးကလည်းတိုးနေပါရဲ့ဗျာကျွန်တော်ဝေါင်းနေစပီးရမော်စကိုကိုကျွန်တော်တို့အဲ့နေရာရောက်တဲ့အချိန်ကညနေဆောင်တော့ဖြစ်သွားပြီနည်းနည်းလေးမှောင်နေပြီအဲ့ဒီနေရာကလည်းကျွန်တော်တို့ဒီကားခောက်တာပဲထုံးစံတိုင်း ဟုတ်တယ်ကားခောက်တဲ့အချိန်မှာဆိုင်ငယ်သမားတွေ recommend လုပ်တဲ့နေရာဟိုအဆင်ပြေတယ် ရအဆင်ပြေမဲ့နေရာ save လည်းဖြစ်တယ်နောက်ဈေးလည်းမကြီးတဲ့နေရာပေါ့နော်အဲ့ဒီနေရာလေးရှိရဆိုတော့ကျွန်တော်တို့အဲ့ဒီ hostel လေးကိုကျွန်တော်တို့ရောက်သွားတယ် Dennis ရဲ့ hostel လေး cross Thailand a little bit and then go to Laos and then go to the north and then from China this is where we go into China so from here we go up and then we go to the Shangri-La you know Shangri-La it is a really it's like a mythical area in China it's a very nice area later I can show you our photos from there we go out again Dennis ကလည်းသူကိုနိုင်ကိုကလည်းဆိုင်ငယ်စီးတဲ့သူပါဆိုင်ငယ်လေးကိုတိုင်လည်းသူကပြုပြင်တယ်ဖန်တီးရပေါ့နော်အရှိမလည်းဆိုင်ငယ်သမားလေးလာလို့ရအောင်ဆိုင်ငယ်သမားလေးအိတ်လို့လွယ်အောင်လို့အိမ်ကို hostel အနေနဲ့ပြန်လုပ်ထားတာပေါ့ဆိုတော့အဲ့မှာကျွန်တော်ရောက်ချင်းနေမှာပဲသူလည်းသူတို့အော်တယ်ကျွန်တော်哋မြန်မာပြည်ကလာရဲဆိုမှသူ့ချားတငယ်ချင်းလည်းခေါ်ပြီးတော့ကျွန်တော်တို့တွေ barbecue တွေလုပ်စားပြီးတော့အိမ်ညလေးရပါတော့ Yes, this place. After a big quiz. Look at it, it's amazing. sunrise a lot of people will go there and then just to see the sun Oh, yes. and we have the balloon also you can ride it to see That's amazing. И горизонтально, Макс. Cheers. Welcome to Moscow, guys. Go say lắm mà là này chiêu quê ní bọn nó mà cho nó đồ làm đâu sẽ bị rồiจะใช้อาดูเสียงว่าเองเนี่ยตัวที่มาจีสาวีมาเลยโชว์โลกเนี่ยกูชิบะเลยอะไรเลยลายจีบน้าสุดเลยကျွန်တော်ဝင်ကြည့်လို့ပါ ရုရှားနိုင်ငံသားတို့ရဲ့ဖိတ်ခေါ်မှုနဲ့တူနေရာတစ်ခုကိုရောက်ရှိခဲ့ကြပါတယ်အဲ့ဒီနေရာကတော့ဂီတပညာရှင်လူငယ်တို့ရဲ့နိုင်ငံတကာကတူရိယာပစ္စည်းတွေကိုစုဆောင်းပြီးတန်ဆင်တွေကိုပေါင်းစပ်ဖန်တီးတဲ့နေရာတစ်ခုပဲဖြစ်ပါတယ်တူရိယာပစ္စည်းများစွာတွေကမှမြမတူရိယာတစ်ခုကိုလည်းတွေ့မြင်ခဲ့ရပါတယ်အဲ့ဒါကတော့ဘယ်လိုတူရိယာဖြစ်မလဲဆိုတာကြည့်လိုက်အောင်နော် beautiful so zen okay wow this is nice
simple ဖြစ်တဲ့ material တွေနဲ့ နော် ဟုတ်တယ်ကဲထုတ်လိုက်ပါဦးစိန်ဘေးဆိုင်ရေ စိန်ချူကြာညောင်း ဆက်စီလောဆက်လို့ပါတန်ဒန်ပလိုကြီး ဝိုး ဝါ So this from Burma. โอเคဒါကျွန်တော်တို့မြန်မာနိုင်ငံကပါလာတဲ့မောင်ကြီးပါတဲ့ ဘယ်လိုရအောင်ယူပြင်လာလဲတော့မသိဘူး I don't know how you manage to bring it nice wow မြန်မာပြည်ကမောင်ပါတဲ့ This we make here. okay beautiful This also we make. so this is like your workshop and your showroom also Our collaboration our fabric from this in this building, but here. okay This showroom. I see ကျွန်တော်တို့ကြည့်ကြအောင်ဒီနေ့ဒီနေ့ Thank you. Very nice. And this this everything from Nepal. Nepal, yeah. Yes, swimming pool. And this it's from Ural, but it's tradition of American Indian flute, pimak. တန်စင်တွေကိုရသားမြောက်စွာပုံဖော်ဖန်တီးတဲ့ဂီတပညာရှင်လူငယ်နှုတ်စီကနေနိုင်ငံတကာရဲ့ရိုးရာတန်စင်တွေကိုနားဆင်ခဲ့ပြီးချိန်မှာတော့မြန်မာနိုင်ငံကမြန်မာရိုးရာတန်စင်တွေကိုပြန်လည်မျှဝေခဲ့ကြပါတယ် Something like this. Something like that. oh right yeah This. I think you would like it Yes, I like. yeah More than Facebook. Wiki. It's Russian. Facebook Russian Facebook. Yes. okay And this WhatsApp. I think WhatsApp. Okay. Easily yeah WhatsApp. okay ရိုးရာယဉ်ကျေးမှုတန်စင်တွေကိုမျှဝေဖလှယ်ရင်နှလုံးသားတွေကပုံမှုရှင်းပြီးသွားစေခဲ့ပါတယ် ဒီမော်စကိုကလည်းကျွန်တော်တို့ကတရက်ထဲနေဖြစ်မှာမဟုတ်ဘူး။ဘာဖြစ်လဲကျွန်တော်တို့ဒီနာမည်ကြီးနေရာဖြစ်တဲ့ Red Square တို့ပြီးတော့ကျွန်တော်တို့အဲ့မှာပညာသင်ကြားနေတဲ့ကျွန်တော်တို့ရဲ့မြန်မာကလူငယ်လေးတွေအများကြီးရှိရဲအဲ့တော့သူတို့နဲ့တွေ့ဖို့ရလဲလမ်းမှာချိန်ထားတာရှိတယ်။သူတို့ကလည်းရင်ကောင်းနေပြန်မြန်မာပြည်ကနေပြန်လာခါစားအဲ့တော့အချို့စားတော့လေးကလက်လက်ဆက်ဆက်ဖြစ်နေသေးတယ်။ကျွန်တော်တို့တွေကလည်းကျွန်တော်တို့ရဲ့ social media နဲ့ကျွန်တော်တို့မြန်မာစားစာတွေငတ်မွတ်နေကြအောင်ကျွန်တော်တို့လည်းပြောပြထားတော့သူတို့တွေကရုရှားဝင်မယ်ဆိုတော့တည်နေတော့ကျွန်တော်တို့ကြိုတင်ပြီးတော့ချိတ်ဆက်ထားတာ ကျွန်တော်တို့ထွက်လာပြီးရဲ့တောက်လျှောက်မှာကျွန်တော်တို့လက်ဖက်သုံးနဲ့စားလိုက်ခေါက်ဆက်ဖူးတွေတောက်လိုက်အဲ့ဒီကတော့သူတို့တွေအမှကျွန်တော်တို့ထမင်းချက်ကျွေးတယ်အရန်ကိုပြောပြလောက်အောင်ကျွန်တော်မြင်ခဲ့ပါတယ်အဲ့ဒီကတော့ ဗါလေရောက်နေငယ်လေးသူတို့အဆောင်မှာမြန်မာတမင်းစားခြင်းနဲ့ဆိုတော့ကျွန်တော်တို့ချက်ကျွေးတာချက်ချင်းချက်ကျွေးတာမကြက်ဥပါမယ် ဒီမော်ခါကြောက်မော်လောင်းကြီးကိုနည်းနည်းပြုတ်ထားပါပြုတ်ပြုတ်လေး
ဒီတိုင်းစိမ့်ဆိုဇက်တော့ကြီးဖြစ်နေမှာဆိုတော့အားရယ်ပြီးတော့အာလူရယ်ကြက်ဥရယ်တခွားကြီးတော့ပြန်ဒီကြက်ပေါ့ချတာကြဟုတ်တယ်ကော ရှားရည်နော်ရှားရည်မှာလာ မာလမင်းဆိုတော့ပြေးပြီးတော့တတိယလက်ပတ်သုံးနေတဲ့ဒီဘယ်လိုမျိုးပြေးရလို့ နီးလေစာစားပြီးချိန်မှာတော့မြန်မာကျောင်းသားတွေနဲ့အတူတာယာလှပတဲ့မော်စကိုမြို့ကိုတွားရောက်နေပတ်ခဲ့ကြပါတယ်။သူတို့နဲ့အတူမော်စကိုမြို့ရဲ့အဓိကနေရာတွေကိုလိုက်ပါကြည့်ရှုရင်ဘုသူတ္တတွေကိုမျှဝေခန်းစားလိုက်ရအောင်ပါ။မော်စကိုမြို့ကိုရောက်ရင်တော့တွားရမယ့်နေရာကမော်စကိုရဲ့မြို့တော်ရှင်နေဖြစ်တဲ့ Brest ပါ။ Okay ကျွန်တော်တို့စိတ်ပတ်တရားကြောင်းပေါ့နော်ကျွန်တော်တို့ဒီ Moscow ရဲ့ Red Square နားမှာရှိတဲ့စိတ်ပတ်တရားတွေလေဒါကျွန်တော်တို့သူတို့နာရီစီကြီးပါနောက်ကျွန်တော်တို့ဒီနေရဲ့ပုံပုံနဲ့ဟိုဘက်မှာရှိပါတယ်ကျွန်တော်တို့ဒီကနေဟိုနောက်ပိုင်းညနေကိုရှိရလို့ပြောတယ်ကျွန်တော်တို့ဆက်လက်ပါမယ် Brest Square ကတမိုင်းဝင်ကုန်းသွယ်ရဲ့ကွက်လေးဖြစ်တဲ့ကီတာရီဂေါရက်ကနေအခုလက်ရှိသမရအိမ်တော်လေးဖြစ်အရင်ကတော်ဝင်နန်းတော်လေးဖြစ်တဲ့ Kremlin ကိုပိုင်းခြားထားတဲ့နေရာလေးဖြစ်ပါတယ်။ရုရှားရဲ့အဝီးတီးလမ်းတွေနဲ့ဆက်သွယ်ထားတဲ့မြို့အတွင်းကအဓိကလမ်းတွေဟာဒီနေရာကနေစတင်ခဲ့တာဖြစ်လို့ Brest Square ကိုမော်စကိုရဲ့အဓိကကျတဲ့ရှင်ဖြစ်ဖြစ်သတ်မှတ်ထားကြပါတယ်။အခုရရှိနေတဲ့နေရာကတော့ Tomb of the Unknown ဆိုတာလို့ခေါ်တဲ့အမည်မသိစစ်သားရဲ့တင်ဆိုင်ကိုဝိမှန်ပါအဆောက်တက်ဖွဲ့ကိုထားရှိပြီးတနအီတိုင်းမှာတခါအဆောက်တက်သားကိုပြောင်းလဲပြီးထားရှိပါတယ်ဒုတိယကမ္ဘာစစ်အတွင်းမှာကြာဆုံးခဲ့တဲ့ဆိုဗီယက်စစ်သားတွေအတွက်တတိယအောင်မြင်ပွဲအထိမ်းအမှတ်ဖြစ်ထာဝရမီးရကပီးတိုင်ကိုစောက်လုပ်ထားတာဖြစ်ပါတယ်မော်စကိုမြို့မှာတော့တွားရောက်လေပတ်စရာနေရာတွေမကုန်နိုင်အောင်များပြားလာပါတယ်။ခင်မီဖွံ့ဖြိုးတိုးတက်တာကြောင့်တစ်လွင်စတဲ့ဘိတုကလက်ရာတွေနဲ့ဆောက်လုပ်ထားတဲ့အဆောက်အဦတွေကစိတ်အာရုံကိုဆွဲဆောင်ထားပါတယ်။ Okay ခွန်ပြင်းဘာဖြစ်လဲ တိုင်းဒီ Moscow မြို့ကို အောက်ကိုပါလေဝင်နေဆိုရင်မော်စကိုနောက်တစ်ခါပြန်ရအောင် ဟုတ်ပြီ နောက်ပြန်ပြန်ရောက်တော့ပြန်ပိုင်းပခုံးကြအောင်ပြန် Okay မင်း line နောက်တော့9မိုင်လောက်ပဲဝေးမှာ ဘုရားဆိုလည်းရတယ် မြို့ရင်ဟမ် ကိုတစ်ချက်ဟောဆက်ဆုံးတာ ရှိတာ ဒီတော့ရပြီနော် တော့ရိုက်ပါချင် ကျွန်တော်တို့ ရိုက်ကုန်ဝိုင်းတော့ဟုတ်တယ်အဲ့ဝိုင်းတော့နောက်ပြန်ပြန်အောင် အေးကွန်ပြင်းမယ်မော်စကိုနောက်ခေါက်ပြင်ရောက်မြောက်ဆိုင်ပြအောင်နော် ကိုဆိုင်ကတစ်ခါရောက်ပြီးသားဆိုတော့အရင်တစ်ခါကပြစ်တာဝင်လာလို့ အားလုံးဒီတော့မဖြစ်တော့မဖြစ်လိုက်အောင် ရိုက်ကုန်ပြစ်တော့ဒါလေးရိုက်ပြီဟာ please ထိတိုင်းလေးချိန်နာ အိုး ဟာတူကခရက်တဲ့ပြောင်းခဲ့တော့ တဲ့တော့မျိုးလေးပြောင်းပါကွာလို့မျိုးပြင်ဒီမှာကိုခင်ဗျားတော့မြို့ပြင်ဝဲလာအောင်ကျွန်တော်မြို့တွင်းရအောင်တဲ့ ဒီက ဘိုးတော့ကွိုင်ကုန်ကောက်သွားတော့ ဒီမှာဒီလေးရတယ် တော့ပြောဒီမှာရောင်းရေခဲမုံစောက်စားမယ်ရေခဲမုံရန်ကောင်းလို့ရေခဲမုံစောက်နေတဲ့ကျူကရှေးပဲအဲ့တော့စားပြမယ်မတင်တော့ရေခဲမုံတော့ အော်ဝင်ချင်းတိုင်လိုက် အခုရောက်ရှိနေတဲ့နေရာကတော့ဇာရတိုင်းပန်းစံနဲ့ကက်လျက်တည်ရှိနေတဲ့ floating bridge ပဲဖြစ်ပါတယ်။
ဘာမှမရအောင်အခုတော့ရောက်တာတော့ခုနပေါ်တက်ပြီးလိုက်ဆောက်ကြပါတော့ဟိုကဘော့စကိုကြီးဟိုကန်ဒီလီဗာနဲ့ကျွန်တော်ထုတ်ထားတယ်ညရဲ့ပုံပေါ်တို့လောက်ကိုကျွန်တော်ဟိုကထုတ်ထားတယ်ပြီးွားတာတစ်နေ့လောက်ပဲရှိသေးရဲ့တဲ့သူတို့ဒီတော်တော်လေးကိုစစ်စစ်နဲ့ပြောဆောက်တာတော်တော်လေးတော့တော့သွားပါတယ်ဒီတရားကိုတော့2019ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ V-shape ပုံစံပုံဖော်ထားပြီးတရားအောက်ခြေမှာထောက်တိုင်တွေမပါရှိတာကြောင့်ဆောက်လုပ်ထားတဲ့ဘိသုကာလက်ရာတွေရဲ့ခင်မီဖွံ့ဖြိုးတိုးတက်မှုကိုမြင်တွေ့ရမှာဖြစ်ပါတယ်။တရားလက်ရန်တွေကိုတော့မှန်တဲ့ကာယံထားပြီးတပ်တူတွေနဲ့အလှဆင်ထားပါတယ်။မီတာ80လောက်ရှည်ရတာကြောင့်မော်စကိုမြို့ရဲ့အလှကိုလည်းတရားပေါ်ကနေကြည့်ရှုခန်းစားနိုင်မှာဖြစ်ပါတယ်။မော်စကိုမြောက်ခင်ကျွန်တော်တို့တစ်ပတ်လောက်ထဲကကျွန်တော်တို့ appointment ကြိုပြီးပါဗောနော်ဟိုမော်စကိုမှာလည်း service center 3-4ခုရှိတာ။တစ်ခုမှကျွန်တော်တို့အဆင်မပြေခဲ့ဘူးဟိုဖုန်းပြန်ဆက်မယ်ဘာညာပြောပြီးတော့အဆင်မပြေဘူး။အဲ့ဒါနဲ့အဲ့ညီလေးအောင်ကျော်ကူညီပေးလို့အမှကျွန်တော်တို့အဲ့ဒီ service center တစ်ခုနဲ့ကျွန်တော်ချိန်ပြီးပါတယ်။ clean head oh yeah at least with a clean head Everything's okay. Heated break is on. Yes. It's warm now. Ah. Yes. Thank you. Diba, galit mo. How are you? Okay. What's that? Bro, le. ခုပဲကျွန်တော်အားပါစီလာတဲ့ဘေးကို maintenance လုပ်ပါတယ်ဟိုအတူတော့ပြလားအတူတော့DIY shelf drive off clearance synchronization 20,000 မှာကျဲ package ပေါ့နော်ကျွန်တော်ပြောလိုက်ပါလေနောက်ဒီစီးကိုစောင့်နေပါတယ်ဆိုရင်ဒီလိုပြောပါပြီထပ်ပြီးတော့ကျွန်တော်တို့ Tomac စီးမှာ service နဲ့အရင်ရေးကြည့်တော့ဒါစိတ်ချသွားလို့တော့ကိုဆိုင်ဘက်ကမော်စကိုသားဖြစ်သွားပြီ အော်နည်းနည်းကျန်နေရတာ3000လောက်တော့ easy ပဲ ဟုတ်တယ်ကိုဆိုင်ဘက်ကတော့မော်စကိုဂျိန်းနဲ့ဖြစ်သွားပြီ မော်စကိုသားဖြစ်သွားပြီဆို ဟုတ်တယ် ကျွန်တော်အများကြီးကျန်သေးတယ် ဟုတ်တယ် 9000လောက်ရတယ် โอเคအရှိကိုပဲစိတ်ဘူးလားအရှိကနည်းနည်းသူကစားတာဗျာညီရဲဆိုရင်ကျွန်တော်ပြဿနာမရှိဘူး ဒီကဒီမှာဘာမှမဖြစ် မကြည့်ဟုတ်ဘူးဒီမှာကြည့်ကျွန်တော်ပြောမယ်ဒီမှာဆိုဒီကောင်ပိုးစားရလားတွေ့လားအဲ့ဒါကိုကျွန်တော်ဘာဖြစ်လဲမသိဘူး တွားပြီးတော့တွားချင်းတော့ဒီကောင်အရင်ထိရဒီကောင်မထိပဲနဲ့ ဒီမှာလေဒီမှာကြီးကတစ်ချိန်ကြီးစားနေတာဒီကောင်ကကြဒီနာလေးပဲဖြစ်နေတာဒီဘက်တွေအကုန်အဲ့လိုဖြစ်နေတာတွေ့လား အမရောက်ရပါတယ် ကြောက်တယ်မဟုတ် ဟိုဟာရောမဖြစ်အဓိကအကွေတွေပဲကျွန်တော်သိတာ ဒါမီဒီလေးကအစ်စ်ဖြစ်သွားပါပြီဒီနှစ်လေးလည်းတက်ထားပေးပါတယ် BMW က win နေရပဲ အေးပေးလိုက်ရလဲနင့်နေတာပဲမမျောလင့်ထားပါဘူးအဲ့လောက်လဲဒါပေမဲ့လည်းရေးကြည့်ပါလေကြန့်ခါကြီးတော့ဂီယာထိုးရတာအရင်တိတာတယ်ညက်ပြီးတော့ဟိုဖြစ်သွားတာအရင်လည်းပေါ့ပါကောင်းတယ် so anyway good okay so all right thank you for your blessing this is good tradition that's you all right thank you so much yeah see you again yeah definitely you have to come
I'm serious, okay? Even you come to Thailand, let us know. We'll find it. Yeah, we'll meet you there. We can meet you there. Somewhere in Asia. Okay. See you. ရုရှားနိုင်ငံအတွင်းမောင်းနေခဲ့တာအခုဆိုရင်တော့19ရက်ရှိခဲ့ပြီဖြစ်ပါတယ်။မိတ်ဆွေအသစ်တွေရရှိခဲ့တဲ့ရုရှားနိုင်ငံမှာရှူရဒလိတွေကိုလေးလာခွင့်ရခဲ့သလိုဝါသနာတုံမိတ်ဆွေအသစ်တွေကိုလည်းစုံစည်းခွင့်ပေးခဲ့တဲ့နိုင်ငံလည်းဖြစ်ပါတယ်။ချစ်ခင်ရတဲ့မိတ်ဆွေတငယ်ချင်းတွေကိုတုဆက်အပြီးမှာတော့မြမတူရှူကခီးစင်အတွက်ဆက်လက်မောင်းနေတာအောင်မှာပဲဖြစ်ပါတယ်။ ရုရှားတော့မမတ်ရတော့19ရက်လောက်ကျွန်တော်တွားကြတယ်အဲ့မှာ15ရက်လောက်ကမိုးရီထဲမှာကျွန်တော်မောင်းရများတနေကုန်မဟုတ်တော့နေ့တစ်ပိုင်းလောက်ကမိုးရီကြီးတယ်ပေါ့နော်ရုရှားကလည်းသူကနေနမိတ်ရတော်တော်လေးကျေတာတနေရာနဲ့တနေရာတွားရလဲကျွန်တော်ကဆိုင်ကင်နဲ့အနေထားနဲ့တော်တော်လေးဝေးရအဲ့တော့အချိန်တော်တော်လေးယူလိုက်ရတယ်ဒါပေမဲ့သူ့ရဲ့ဒီ landscape ကသူများနဲ့မတူဘူးသူကနိုင်ငံကြီးတော့သူ့စီမှာရှိတဲ့ landscape ကတော်တော်များများကျွန်တော်တို့ဖြစ်လာခဲ့တဲ့အခြားနိုင်ငံရဲ့ landscape တွေအားလုံးပေါင်းကိုကျွန်တော်ဒီတနိုင်ငံရဲ့တစ်ချက်ထဲမှာတင်တော့ကျွန်တော်တို့တွေ့နေရပြီရုရှားမှာကျွန်တော်ဖြစ်တဲ့ကာလတစ်ခုလုံးမိုးရီနဲ့အိတ်ကလည်းတော်တော်လေးကိုအဆင်မပြေဖြစ်လာပြီပေါ့နော်အဝတ်စားတွေတရက်ကျွန်တော်ဟိုလဲစရာတော့မရှိတော့ဘူးအဝတ်တွေကအစိုးရကြီးဆိုတော့အဲ့ကျွန်တော်တွေကအုံးကိုပြောင်းတက်ဖို့ဆိုတော့လဲကျွန်တော်ကဆုံးဖြတ်ထားပြီးဆိုတော့ကျွန်တော်တွေအဲ့ဒီမှာပိုလန်ကိုကျွန်တော်ကဦးတည်ပြီးတော့သွားပိုလန်နဲ့ရုရှားကြားထဲမှာဘီလာရုစ်ဆိုတဲ့နိုင်ငံတစ်နိုင်ငံလေးရှိနေတယ်ဆိုတာကိုကျွန်တော်တို့အဲ့ချိန်မှာကျွန်တော်တို့လည်းသတိထားမိတာအဲ့တော့ဖြစ်ရမယ်ဆိုတော့လည်းဖြစ်မယ်ပေါ့